ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အပြင်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှင်မာကုခရစ်ဝင်ခန်းကြီး7အပိုင်ငယ်43ကိုတော်သည်တပည့်တော်တို့ကိုခေါ်၍ငါအမှန်ဆိုသည်ကဗန္နာတိုက်တဲ့သို့တွင်းချသောသူအပေါင်းတို့ထက်ထိုဆင်းရဲသောမုတ်ဆိုးမှသည်သာ၍တွင်းချခဲ့ပြီကျွန်တော်ဒီနှုတ်ကပတ်တော်ကတော့သခင်ယေရှုကဗန္နာတိုက်ရှိမှာထိုင်ပြီးတော့လူတွေကပိမှန်တော်ပန္နာတိုက်တဲ့ကိုငွေကြေးတွေလာပြီးတော့သွန်လောင်းတယ်အလူငွေလာထဲ့တယ်အဲ့ဒီရာကိုသခင်ရှုကကြည်နေတယ်ငွေရတတ်တော်သူတွေကများစွာသွင်းချတယ်အထုတ်ကြီးအထုတ်ငယ်တွေနဲ့ဒင်းငါးပြားတွေအသံပေါင်းများစွာမြည်ပြီးတော့အာသူတို့အလူငွေထဲ့လိုက်လို့ရှင်မဆုံးတော့ဘူးချွလွင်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 နဲ့အသံတွေကမြည်နေတယ်သခင်ရှုကအဲ့ဒါကိုကြည်နေပါတယ်အဲ့ဒီချိန်မှာဆင်းရဲတဲ့မုတ်ဆိုးမတယောက်ကလာပြီးတော့တပည့်လောက်ပဲတန်တဲ့ကြီးနီတင်းကားနှပြားကိုတွင်းချလိုက်တယ်။မိုးဆိုးမအလူငွေထဲတဲ့အချိန်မှာတော့အသံကချလွန်ဆိုတဲ့နှစ်ချက်လောက်ပဲကြာရပါတယ်။တင်းကားကနှပြားပဲဖြစ်တယ်။အဲ့ဒီခါမှာသခင်ရှုကတပည့်တော်တွေခေါ်ပြီးတော့ငါအမှန်ကန်ပြောမယ်။ဗန္နာတိုက်တဲ့သူတွင်းချသောသူအပေါင်းတို့ထက်အဲ့ဒီအရှိမထဲ့သွားတဲ့လူတွေကအထုတ်ကြီးအထုတ်ငယ်အိတ်ကြီးအိတ်ငယ်နဲ့အင်မတန်မှစူညံစွာနဲ့အသံတွေများစွာထွက်အောင်တင်းကားပြားတွေကိုတွင်းချခဲ့တဲ့အဲ့ဒီချမ်းသာတဲ့လူတွေထက်တဲ့အဲ့ဒီမုတ်ဆိုးမကသာ၍တွင်းချပြီဒီမုတ်ဆိုးမကအများကြီးတွင်းလိုက်တာတပည့်တော်တွေကနားမလဲပါဘူးအရှိမထဲ့တဲ့တထေးတွေကအရှိမထဲ့တဲ့ချမ်းသာတဲ့လူတွေကတလောက်အထုတ်ကြီးအထုတ်ငယ်နဲ့အများကြီးထဲ့တာမုတ်ဆိုးမကဒင်းကားနှစ်ပြားပဲထဲ့တာတခင်ရှုကဘာလို့ဒီမုတ်ဆိုးမကိုမှအများကြီးထဲ့တယ်လို့ပြောရတာလဲဘာလို့ကြည့်ပြီးပြောရလဲအကြောင်းမူကားတဲ့တခင်ရှုကပြောပါတယ်အဲ့ဒီချမ်းသာတဲ့သူတွေကသူတို့ရဲ့ကြွယ်ဝတဲ့စီစဉ်တွေကနှုတ်ပြီးတော့သွင်းချတာဖြစ်တယ်။သူတို့အိမ်မှာအများကြီးကြံသေးတယ်။အဲ့ဒီသူတို့ကြွယ်ဝတဲ့အထဲတွေကနေသူတို့ကထည့်တာ။ဒီမုတ်ဆိုးမကတော့တဲ့အဲ့လိုမဟုတ်ဘူးတဲ့။အလွန်ဆင်းရဲလျက်ပင်တဲ့။သူ့မှာစားစရာဒါပဲရှိတယ်တဲ့။မိမိအသက်မွေးတဲ့ဥစ္စာရှိသမျှကိုသွင်းချလိုက်တာ။ဒီဒင်းကားနှစ်ပြားကသူ့မှာရှိတာအကုန်ပဲ။အဲ့ဒါကိုသူကဖျားသခင်တွက်ဆိုပြီးတော့ပြေးလိုက်တယ်။နိုင်ငံတော်တွက်သူကပြေးလိုက်တယ်။ဒါကြောင့်မို့သူကအများဆုံးတွင်းချတယ်လို့သခင်ရှုကပြောခြင်းဖြစ်ပါတယ်။သခင်ရှုကအပြင်ပန်းကိုကြည့်ပြီးတော့အများကြီးတွင်းချတယ်လို့ပြောတာမဟုတ်ပါဘူး။နှလုံးသားကိုကြည့်ပြီးတော့ပြောတာဖြစ်တယ်။မုံဆိုးမွားရဲ့စေတနာစိတ်အပြည့်နဲ့ပေးလူတဲ့အရာကိုအများကြီးတွင်းချတယ်လို့သခင်ရှုကဖော်ကျူးခြင်းဖြစ်ပါတယ်။ဒါကြောင့်မို့ခြေသုံးယောက်စီတိုင်းကျွန်တော်တို့ပေးလူတဲ့အရာကနည်းလားများလားဖခင်ကစိတ်ဝင်စားပါဦး။အရေးအတွက်ကိုဖခင်ကမကြည့်ပါဘူး။ဘုရားသခင်ကသင်ရဲ့အတွင်းနှလုံးသားကိုချိန်တဲ့ဘုရားရှင်ဖြစ်တယ်။သင်ဘလောက်စေတနာစိတ်နဲ့ပေးလူတာလဲ။သင်ရဲ့နှလုံးသားထဲမှာဘုရားသခင်ကိုချစ်ပြီးတော့ပေးလူတာလား။တခုခုပြန်ရခြင်းလို့ပေးလူတာလား။ကြွားခြင်းလို့ပေးတာလား။ဘုရားသခင်ကသိပါတယ်။ဒါကြောင့်မို့နှလုံးသားကိုမြင်တဲ့ဘုရားကမုတ်ဆိုးမရဲ့တင်းကားနှစ်ပြားကိုချီးမွမ်းခဲ့တယ်။ကျွန်ဒီဖြစ်ဖြစ်ကိုကြည့်တဲ့အခါမှာအရှိမလှူသွားတဲ့လူတွေကနဲတာမဟုတ်ဘူး။အများကြီးလှူသွားတာ။ကျွန်တော်တို့ကမုတ်ဆိုးမနေရာမှာဆိုရင်တော့အဲ့ဒီတင်းကားနှစ်ပြားကိုလှူရဲပါအောင်မလားဟာမဖြစ်ဘူးတင်နေအရှိမလှူသွားလူတွေကအများကြီးပဲငါကဒင်းကားလေးနဲ့ပြားတယ်ဘာမှမဖြစ်စလောက်ပါဘူးအိမ်ပြန်ပြီးတော့ငါနည်းနည်းပတ်စံပြန်ဆုလိုက်အောင်ပြီးမှလာထဲ့မယ်လို့ဒီမုတ်ဆိုးမနေရာမှာကျွန်တော်သာဆိုရင်ပြောကောင်းပြောနိုင်ပါတယ်တို့ရတွင်မုတ်ဆိုးမကသူများကိုမကြည့်ဘူးအရှိမထဲတဲ့သူတွေဘလောက်ပဲများများသူတော်ကိုစိတ်ဝင်စားအောင်သူကိုဘုရားသခင်ပေးထားတဲ့ပတ်စံသူကိုဘုရားသခင်ပေးထားတဲ့အရာလေးကိုဘုရားသခင်နိုင်ငံတော်အတွက်သူကပြန်ပြီးတော့တွင်းချခဲ့တယ်။သူ့မှာရှိတဲ့အရာနဲ့ဘုရားသခင်ကိုပဲကျေးဇူးတင်တဲ့စိတ်နဲ့ဘုရားသခင်ကိုပဲအာယုံပြုပြီးတော့သူကလှုပ်ဆောင်ခဲ့ပါတယ်။သူကအခြားသောသူတွေကိုအာယုံဆိုင်မယ်ဆိုရင်တော့သူအလွန်ငွေထည့်နိုင်မှာမဟုတ်တော့ဘူး။သူအိမ်ပြန်လာမှာဖြစ်ပါတယ်။ဒါကြောင့်မို့ခြေသုံးယောက်စီတိုင်းကျွန်တော်ရဲ့ဘဝသက်တာထဲမှာလည်းသူများတွေကိုသာသင်အာယုံဆိုင်မယ်ဆိုရင်တော့သင်လိုအပ်မဲ့ကိစ္စတွေဘုရားသခင်ကိုခိုင်းထားတဲ့အရာတွေသင်လုပ်နိုင်မှာမဟုတ်တော့ဘူး။သင်နဲ့ဆိုင်တဲ့အရာတွေကိုသင်ကလှုပ်ဆောင်နိုင်မှာမဟုတ်တော့ပါဘူး။ဘုရားသခင်ကကျွန်တော်တို့ကိုလူတွေကိုအာယုံဆိုင်ဖို့ထက်သူ့ကိုအာယုံဆိုင်ဖို့အလိုရှိတဲ့ဘုရားရှင်ဖြစ်တယ်။ဘုရားသခင်ဘုံမှာစေတနာစိတ်နဲ့သာသင်ပေးလူလိုက်ပါ။နေတာများတာဘုရားမကြည့်ဘူး။ဘုရားသခင်ရဲ့အမှုတော်ကိုစေတနာစိတ်နဲ့သင်ကဆောင်ရွက်လိုက်ပါ။ကြီးတဲ့လုပ်ငန်း၊သေးတဲ့လုပ်ငန်းဘုရားကမကြည့်ပါဘူး။သင်ရဲ့နှလုံးသားကိုပဲကြည့်တဲ့ဘုရားရှင်ဖြစ်တယ်။တမန်ကျမ်းစာထဲမှာဒါဝိဒ်ကဂေါလဲကြီးကိုတွားတိုက်တဲ့အခါမှာဂေါလဲကြီးဘလောက်ကြီးလဲဆိုတာကိုသူစိတ်ဝင်စားပါအောင်။ဂေါလဲကိုသူမကြည့်ဘူး။ကိုလေးရဲ့ကြီးမွားခြင်းတွေကိုလေးရဲ့လက်နက်တွေကောင်းမွန်ခြင်းတွေကိုလေးရဲ့တန်ချက်ကတွေ तू မကြည့်ပါဘူး။
သူမှာရှိတဲ့လောက်လွဲလေးနဲ့ပဲဖရာသခင်ကိုသာမျှော်ကြည့်ပြီးတော့ဖရာသခင်ရဲ့နာမကိုသာဆွဲခံပြီးတော့တယ်သူကတိုက်ပွဲတယ်ဝင်သွားတယ်ဒါကြောင့်မို့ဖရာသခင်ကသူ့ကိုအောင်မြရတဲ့အခွင့်ကိုပေးပါတယ်ရှောလုံးနဲ့ဣသရေလတမျိုးသားလုံးကတော့ဂေါလျက်ကြီးကိုပဲကြည့်တဲ့အခါမှာဂေါလျက်ကိုပဲအံဥစိုက်တဲ့အခါမှာသူတို့ထွက်မတိုက်ရဘူးဖရာသခင်ဘလို့ကြီးမြတ်လဲဆိုရလဲသူမသိတော့ဘူးဒါ
လည်းကြောက်နေခဲ့မှာဖြစ်တယ်။ဒါဝိကကောလျက်ကကြီးမားခြင်းကိုမကြည့်ဘူး။သူများကိုသူစိတ်ဝင်စားအောင်ဖယားသခင်သူ့ကိုပါအစွမ်းစားပေးထားလေ။လောက်လွဲလေးပြစ်တတ်တယ်။အဲ့ဒီရာနဲ့ပဲသူကတိုက်ပွဲကိုဝင်သွားခဲ့တယ်။ဖယားသခင်ကလည်းအဲ့ဒီလောက်လွဲနဲ့ပဲအောင်နိုင်ရတဲ့အခွင့်ကိုပြင်ဆင်ခဲ့ပါတယ်။ဒါကြောင့်ဝချေသောမြောက်စီတိုင်းသူများစီမှာပါရှိလေ။သူများတွေကကြည်စမ်းမောင်းချမ်းသာနေပြီသူများတွေကတိုးတက်နေပြီသူများတွေကကောင်းစားနေလိုက်တာသူများမှာရှိတဲ့အရာတွေကိုပဲသင်ဟာစိတ်ဝင်စားမယ်ဆိုရင်တော့ဘုရားသခင်သင်ကိုကောင်းကြီးပေးလို့မရဘူးဘုရားရဲ့အောင်မြင်ခြင်းနဲ့သင်ကလွဲချော်နေမှာဖြစ်ပါတယ်သင်မှာဘုရားသခင်ပါပေးထားတယ်အဲ့ဒီပေးတဲ့အရာလေးပေါ်မှာပဲအသုံးပြုလိုက်ပါအဲ့ဒီဘုရားပေးထားတဲ့အရာလေးနဲ့ပဲဘုရားသခင်နိုင်ငံအတွက်ပါဝင်လိုက်ပါမုတ်ဆိုးမကတင်းကားလေးနှပြပါပါတယ်ဒါပဲရှိတယ်ဒါပေမဲ့အရှိမထဲ့သွားတဲ့တတိတွေနဲ့ဆိုင်ရင်ဘာမှမပြောပေါက်လောက်ပါဘူးဒါမဲ့အရှိမထဲ့သွားတဲ့သူတွေကိုသူမကြည့်ဘူး။သူကြည့်တာကဖယားသခင်တို့ကသူပေးမယ်။သူမှာရှိတဲ့အရာလေးကိုပဲသူစိတ်ဝင်စားစွာနဲ့ဖယားသခင်တို့ကအသုံးပြုခဲ့တယ်။သခင်ရှုကလည်းအဲ့ဒီမုတ်ဆိုးမရဲ့ထဲ့တဲ့ဒင်းကားနှစ်ပြားကိုမကြည့်ပါဘူး။မုတ်ဆိုးမရဲ့နှလုံးသားကိုကြည့်တယ်။အဲ့ဒီနှလုံးသားကိုမြင်တဲ့ဖယားကမုတ်ဆိုးမကိုချီးမွမ်းခဲ့တယ်။ဒါကြောင့်မချေသောရောက်ရှိတိုင်းကျွန်တော်ဘုရားသက်တာထဲမှာကျန်သူရဲ့ကြီးမားခြင်းကိုကြည့်မယ်။လူတွေကိုကြည့်မယ်ဆိုရင်တော့သင်ကဖယားသခင်ခိုင်းတဲ့အရာတွေကိုလောကမှာလုံနိုင်မှာတော့မဟုတ်ပါဘူး။ဘုရားသခင်ပေးတဲ့တာဝန်တွေကိုသင်ဆောင်ရွက်ဖို့အတွက်ပြက်ကွက်သွားမှာဖြစ်ပါတယ်။ဒါကြောင့်မို့သင်မှာရှိတဲ့အရာလေးကိုပဲကျေးဇူးတော်ချီးမွမ်းလိုက်ပါ။သူများမှာရှိတဲ့အရာကိုစိတ်ဝင်စားပါနဲ့။သင်မှာရှိတဲ့အရာလေးနဲ့ပဲအစီခံလိုက်ပါ။သူများကဘလောက်ထိကြီးမားလဲဆိုတာကိုသင်မကြည့်ပါနဲ့။သင်မှာရှိတဲ့အရာလေးကိုဘုရားသခင်တို့အသုံးပြုခြင်းအပြင်ဘုရားသခင်ကိုသာမျက်မှောက်ပြုလေအသက်ရှင်တတ်သောသူများဖြစ်စေဖို့ဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။